ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးစင်တဲ့သတင်းအကြောင်းအရာတစ်ခုကတော့တူရကီရဲ့ဆွဆွဲမှုဟာစိုက်ပရက်ဆွေးနွေးပွဲကိုအနှောင့်နှေးစေလို့ပြောထားတဲ့အကြောင်းအရာတစ်ခုပါစိုက်ပရက်ကျွန်းပြန်လည်ပေါင်းစည်းရေးဆွေးနွေးပွဲတွေမှာဆိုရင်လုံခြုံရေးဆိုင်ရာအခြေအနေကအဓိကအတားအဆီးအဖြစ်ကိုထွက်ပေါ်လာနေရလဲဖြစ်ပါတယ်ဂရိနိုင်ငံဟာဆိုရင်လည်းတူရကီစိုက်ပရက်အချမ်းမှာရှိနေတဲ့တူရကီတပ်ဖွဲ့ဝင်3000ကိုပြန်လည်ရုပ်သိမ်းစေခြင်းပေမဲ့လည်းတပ်ဖွဲ့တွေရှိနေတာဟာစိုက်ပရက်တည်ငြိမ်အေးချမ်းရေးအတွက်ဖြစ်တယ်လို့တူရကီဘက်ကတော့ပြန်လည်တုံ့ပြန်ထားပါတယ်။ဒါကြောင့်ပဲစိုက်ပရက်ကျွန်းကိုပြန်လည်ပေါင်းစည်းရေးဆွေးနွေးပွဲကတော့သဘောတူညီချက်တစုံတရာမရှိဘဲနဲ့ပြီးဆုံးထားတဲ့အခြေအနေတစ်ခုဖြစ်နေပါတယ်။စိုက်ပရက်ဟာဆိုရင်ဒါကျွန်းလုံခြုံရေးကိုပြုပြင်ပြောင်းလဲရေးလုပ်ဖို့စီစဉ်နေတာဖြစ်ပြီးတော့ဒီဆွေးနွေးမှုအတွင်းမှာဆိုရင်ဒါကျွန်းလုံခြုံရေးကိုတူရကီပါဝင်မှုနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်ဆွေးနွေးထားလဲဖြစ်ပါတယ်။တူရကီနိုင်ငံကစိုက်ပရက်ကျွန်းကိုတော့ဒါ1994ခုနှစ်မှာကျူးကျော်ပြီးနောက်ပိုင်းမှာတော့ဒါတူရကီအနွယ်ဝင်နဲ့ဂရိစုံဆိုပြီးတော့ကျွန်းကဒါနှစ်ပိုင်းကွဲနေခဲ့ရတဲ့ဖြစ်တယ်။လုံခြုံရေးဆိုင်ရာဆွေးနွေးမှုအပြင်ကိုပဲဒါတခြားကဏ္ဍတွေကဖြည့်ရှင်းလို့မရနိုင်တဲ့ပြဿနာတွေဒါတွေကိုဆိုလို့ရှိရင်လည်းဒါအခုလာမယ့်ဗုဒ္ဓဘုနေ့မှာထပ်မံဆွေးနွေးဖို့ရှိတယ်ဆိုပြီးတော့လည်းကုလသမဂ္ဂကပြောကြားထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။စိုက်ပရက်ဆိုင်ရာကုလသမဂ္ဂအထွေထွေအတွင်းမှုရဲ့အထူးအကြံပေးတစ်ခုအကြံပေးတစ်ယောက်ဖြစ်တဲ့ Apple Bud ED ကတော့ပြည်လုံးကျဆန္ဒအခွင့်အရေးပွဲမှာဆိုရင်ပြည်သူတွေအပြည့်အစုံဆုံးဖြတ်နိုင်မယ်ဆိုပြီးတော့လည်းပြောကြားထားမှုတွေရှိပါတယ်။စိုက်ပရက်ကျွန်းလုံခြုံရေးနဲ့ပတ်သက်တဲ့အစည်းအဝေးပွဲဒေါက်ကိုရောဂရီဒီတိန်တူရကီအစိုးရတို့အနေနဲ့ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပေမဲ့ဘယ်ရက်တွေမှာလှုပ်ဆောင်သွားမလဲဆိုတဲ့ရက်အတိအကျကိုတော့ထုတ်ပြန်ထားခြင်းတတ်မှတ်ထားခြင်းမရှိသေးဘူးလို့သိရပါတယ်ဟုတ်ကဲ့ပါဒါကတော့တူရကီတက်ဆွဲမှုပေါ့နော်တူရကီတက်ဆွဲမှုကစိုက်ပရက်ဆွေးနွေးပွဲကိုနှောင့်နှေးစေတယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ